ဒီနေ့မှဆိုရင်ဒါဘာမှရွှေတောင်းညိုပေါ့နော်အကအခြေခံကဗျာလွတ်နဲ့ကဗျာသွင်းသေယုတ်ပြစကားဝိုင်းဒါလေးရိုက်ဖြစ်တဲ့အကြောင်းလေးအရင်ဆုံးပြောပြပေးပါလားအဲရိုက်ဖြစ်တဲ့အကြောင်းနှစ်ခုရှိပါတယ်ဝေးကွာသောအကြောင်းနဲ့နီးကပ်သောအကြောင်းဝေးကွာသောအကြောင်းဆိုတာဒီမောင်နှမအကြီးသုံးအောင်ဆုံကြတိုင်းဘာမှဥရှိတောင်းညိုနဲ့ပတ်သက်ပြီးတော့သူမှတ်တမ်းဝင်တစ်ခုလေးလုပ်ကြရအောင်ဘာလုပ်ရလဲလုပ်ကြည့်အများကြီးစသဖြင့်နဲ့ပတ်သက်ပြီးတော့ဆိုတော့ဘယ်ရစပြီးဘယ်လိုလုပ်ရမှမသိဖြစ်နေအတူလည်းစာရေးခိုင်းတယ်ကိုကြီးဖြစ်သူရေးတော့ဟုတ်တယ်ငါလည်းရေးစရာတွေများနောက်ကြတော့နှမဖြစ်တဲ့ဒေါမလေးကခုနအငိမ့်စင်ဘော်ကလင်းလက်ကျဲဝင်များစောက်ရေးဖို့တွေမန္တလေးမှာမင်းသမီးတွေနဲ့သွားအင်တာဗျူးလုပ်တယ်မင်းမင်းနဲ့သွားအင်တာဗျူးလုပ်ရင်းနဲ့အခုပန်တရာဥကျော်ဝင်းမိဖကျို့ဖြစ်တောင်းယူထားတဲ့အဝမြန်မာအကစူတိကသင်္ဏန်းကျောင်းရောက်သွားတယ်ရောက်သွားဆိုတော့တမင်သွားတာပေါ့တမင်သွားပြီးတော့ဥကျော်ဝင်းနဲ့စကားပြောလိုက်တဲ့ခါမှာအာအသိစရာကောင်းတော့ဥကျော်ဝင်းကအသက်80နှစ်အကုန်လုံးသူက1953ကနေ58တောင်းမန္တလေးပန်တရာကျောင်းရဲ့တကယ်လည်းရင်ကြောင်းသားဟောင်းကြီးအဲ့ဒီကနေဆင်းလာတာဆိုတော့ तू ကဘာမှရှူတော့ညွန်နဲ့ပတ်သက်ပြီးတော့လက်ပွန်းတတိလည်းရင်ချကြ तू ကသင်ယူခဲ့ရတာဆိုတော့နော်ဘာမှရဲ့သင်ကြားပို့ချပုံတွေဘာမှရဲ့အကကွက်ဒီဒီထွင်ဖန်နှိမ့်မှုတွေနောက်တစ်ခါခုနကချင်းကြီးသွားတော့အဲ့ဒီအကုန်လုံးကအသေးစိတ်ပြန်ပြောနိုင်တယ်သေးစိတ်ပြန်ပြောနိုင်တော့ကိုယ်ဒီမောင်မတွေမသိတဲ့အချက်တွေတော့ तू ကသိတယ်ကိုယ်ကငယ်လေးတော့ဆိုတော့အဲ့ဒါ तू ပြန်လာတော့အဲ့လိုပဲဥကျော်ဘုံနဲ့တွေ့ခဲ့တယ်အင်မတန်စိတ်ဝင်စားစရာကောင်းတယ်သတ်မိဒီတော့မသိသေးတဲ့အကြောင်းအရာကြီး तू ကသိနေတယ်အဲ့တော့ဘယ်လိုလုပ်ကြမလဲအဲ့ဒီအချိန်မှာဒီရဲလင်္ကာဒီပတ် channel ရိုက်နေဟုတ်ကဲအဲ့လိုဆိုရင်တော့ဥကျော်ဝဲရန်ကုန်ပင့်ပြီးတော့ရဲလက်ချက်ဆိုဆိုတော့ तू သားလေးကခေါ်လာတယ်ကောင်းတော့ပေါ့အဲ့တော့ဒီကဗျာသွင်းကဗျာလုအကနော်အဲ့ဒါဒီ तू နဲ့စကားပြောပြတယ် तू ဒီကအဆူကပါမယ်နော်အဆူကြီးပါမယ်ပေါ့နော်သုံးအောင်ဆိုလေးရဆိုနောက်တစ်ခါဆွေးနွေးကန်လေးပါမယ်စကားဝိုင်းလေးစကားဝိုင်းဆိုတာကဒီဥကျော်ဝင်းနဲ့ဒီမော်လမသုံးအောင်နဲ့ဒီဥရွှေတော်ညိုရဲ့အကြောင်းဥရွှေတော်ညိုရဲ့သဘင်ပညာနဲ့ပတ်သက်တဲ့အကြောင်းသူ့ရဲ့သင်ချာပို့ချတဲ့စနစ်ဒီအကြောင်းကဗျာလို့အကြောင်းကဗျာသွင်းအကြောင်းနောက်တရုတ်ပြည်သွားပြီးတော့နိုင်ငံချစ်ချီတွေသွားကခဲ့တဲ့အကြောင်း1960ခုနှစ်အဲ့ဒါအစုံလုံးကိုလုံးအဲ့မှာစုံစုံလင်လင်ပေါ့လေသူနဲ့ဆွေးနွေးမယ်သူနဲ့မေးမယ်သူကဖြေမယ်သူကပြန်မေးမယ်ကိုကဖြေမယ်အဲ့လိုစကားစကားဝိုင်းမှာအင်တာဗျူးဖို့နော်မေးပြီးဖြေတာမဟုတ်ဘူးအပြန်အလှန်ပြောပြဆွေးနွေးတယ်အဲ့လိုနီးတဲ့ဥရွှေတော်ညိုရဲ့လုခဲ့တဲ့တပင်နဲ့ပတ်သက်တဲ့အကနဲ့ပတ်သက်တဲ့လုခဲ့တဲ့အင်မတန်ကြီးမားတဲ့အထုထည်ကြီးကိုပစိတွင်တော့ဖော်နိုင်ကိုကျေစုလာလုဖြစ်လာပါပြီနော်ဂုဏ်ယူရပါတယ်ကျေစုဆရာရောက်ပါတယ်ဆိုပြီးတော့ဒါသူ့ရဲ့ဒီစီစဉ်လေးကိုဒါရိုက်ဖြစ်သွားတာအဲ့တော့ဒါဝေးကွာတော့အကြောင်းကတော့ခုနကမောင်နှမတွေတိုင်မင်းတော့ကြားပြီဘယ်ရဆာမှမသိဘူးအခုသူတောင်းမလေးမန်လေးတော့ဥကျော်ဝင်တွေ့တော့မှအဲ့ဒီမှာဒါနိကတ်တော့အကြောင်းနော် remote control cost နဲ့ဟိုလိုမျိုး immediate cost ပေါ့နော်နိကတ်တော့အကြောင်းနဲ့ဝေးပါတော့အဲ့လိုနဲ့ဒါလုဖြစ်သွားတယ်လုဖြစ်သွားခါကျတော့အဲပတ်လာလူလာပြီအိမ်မှာပတ်လာတိုက်တယ်ဘုံနဲ့တိုက်တယ်ငှားရတဲ့ပစ္စည်းတွေပန်တရားဥကျော်ဝင်ဆိုရင်ပို့ပြီးတော့ပြောနိုင်မှာဟဲ့လားဟုတ်သူကတကူတန်းလက်ချင်းကြီးတယ်သူဆိုတဲ့ချင်းလက်သူကလည်းဆက်တယ်တီးလက်တီးတတ်တယ်တီးတတ်တာမှဒီလက်တီးတွေအပြင်မှာဒိုးစစ်ပါသူကတီးတတ်ဟုတ်ဒိုးစရာကြီးရှာမဲ့တဲ့ဒိုးစီတွေကိုသူကရှာတတ်တယ်နော်ပြီးတော့အစိုးသိကောင်နဲ့ပြောတယ်အကရောမင်းသားလေးအဲ့အကမှသူကိုယ်တိုင်ကတာတဲ့သူများကိုတင် जा ပို့ချတဲ့နီးစနစ်ကသူကပူတော်တယ်အဲ့တော့ तू ကပြောရင်တော့ဆိုကရေးတီးသူပဲဆိုလဲဆိုလဲကာလည်းကာလည်းရေးလဲရေးတီးလဲတီးတယ်အဲ့ဆိုကတီးပညာတီးလေးခုစုံသူစီမှာပေါင်းစုံလို့ပြောလို့ရတယ်ဂုံပြူတဲ့အစီအစဉ်ပူဇော်တဲ့အစီအစဉ်ပေါ့လေဒပိုင်းတနိုင်လေးပေါ့နည်းနည်းလေးရှိပါသေးတယ်နော်သူရဲ့သဘင်ပညာကျေးဇူးဟာမဟာသမုဒ္ဒရာဆိုရင်ကိုရောရည်စက်ပဲရှိပါသေးတယ်ဘူးလားငါအဲ့တော့အဲ့လိုလည်းပြောလို့ရပါတယ်ဘယ်သူတွေပါလဲဆိုတော့မန္တလေးကနေပြီးတော့ဒီအသက်80ကျော်ဒီကြမှာလူကဖိတ်ခေါ်တဲ့အတွက်လာရောက်ပြီးတော့
ပါဝင်ကူကြီးအားဖြည့်ပြီးတဲ့မမ်းမြူပန်ချက်ဦးကျော်ဝင်းနောက်သူရဲ့သားလေးအောင်ကိုဟိနော်သူတို့ကအဆူအတီးအကအများနဲ့ပါဝင်အားဖြည့်တယ်နောက်ပြီးတော့မောင်နှမလေးဖြစ်တဲ့သူတွေတော်မလေးရှိတယ်အခုခေတော်ရှိမယ်အခုစံထုံးရှိမယ်ကိုထုံးထုံးမရှိမယ်နောက်သူတွေပါဝင်အားဖြည့်ကြတို့ကလည်းအဆူအတီးရှင်နေပေါ့လေတော့ဘာမှရွှေတော်ညိုစီကဆရာချုံညိုရခဲ့တာဘာတွေလို့နည်းနည်းလေးပြောပြမလဲရှင်းနေသားပြန်ကနှစ်ပါးသားကတ်ကြဦးလေကျောင်းသားပြန်မှာကျောင်းလေးတွေအဲ့မှာကိုတဲ့ကိုအတွက်တရှင်ကြီးဆက်ဖူးတယ်ကြောက်ကိုတိုင်းသူအကတင်ပြီးတယ်တရှင်လေးပြီးကိုဝင်ကိုဝင်ရှင်းရှင်းနော်နောက်အကလည်းတင်ပြီးတယ်နောက်ပြီးတော့သူဒီပတ်ကားဟိုသူတင်ပြီးတယ်နောက်ဟိုဒိုးဒီကျတော့သူကိုအမြင်နဲ့အကြားနဲ့တတ်တယ်ပေါ့လေအဲ့လိုပဲနော်ဘယ်လိုကတော့သူမတင်မဲနဲ့ရလိုက်တာကတော့ဒီသဘင်မှုအမှုပညာပေါ်မှာချစ်မြတ်လို့တဲ့စိတ်ဓာတ်ကတော့သူမတင်မဲနဲ့ရလိုက်တယ်ဒါကတော့သူရဲ့နေကိုရဆီဆီပါအဲ့လိုပြောကြတယ်